Hello, Mingla Bashin. Di kau video ni maro, di lomio, nalo de ni lego, mewai beba meno. Bigger video donga, sumia do di bawah lego bono, di bawah Tony lego, tempe tare no, di bawah Tony le male, di lomio, bambu alma, di lomio, nale re te yin le, yare no, mete bene, yu yu le, tara yin le, lare no, tele yare, mtele yare, te jin tu re dwe, di lomio, nale re lo nego, mewai beba bano, di maja le, sumia donga le, chi ya le, chi ya pio le suro, nalo de chi ma duan, ตีบิ่ดอ่ะอย่ามาปอกูตะชาฉี่ริเนี่ยอินอาตูโดเนี่ยโทรโลชื่อยินเลยดีดีโลမျိုးกွက်เลยริโลดได้เฉยมาปูบี้ปอแมปอเลยเนาะถ้าสมมุติตรงหาได้ฉี่อ่ะเปาะราจังมุโลดีโลปုံซันเลยยาเลยเนาะโอเคถ้าสมมุติดีโลမျိုးอนาลุได้นี้เลโกบลูลุ้มเลยสุดาโกซาเลยจายเอาเนาะประมาณสงสมมุติเราก็ดีเนี่ยมาฉี่วินฉี่มั้ยเนาะดีเนี่ยมาเนาะดีมา ဒီပန်းပွက်လေးရဲ့ဒီနေရာမှာခြိဝင်ချိန်မယ်ခြိစားဝင်ချိန်လိုက်ပြီးတော့ဖွင့်မီ9ခါထိုးမယ်နော်1 2 3 4 5ခုနှစ်ခါထိုးပြီးလို့ရှိရင်ဒီမှာချိန်မယ်ပြီးရင်ဖွင့်မီ9ခါ1 2 3 4 5 6ခုဖွင့်မီခုနှစ်ခါထိုးပြီးရင်ဒီမှာတစ်ခါပြန်ချိန်မယ်ပြီးရင်ဖွင့်မီခုနှစ်ခါ1 2 3 4 5 6ခုပြီးရင်ဒီမှာထပ်ချိန်မယ်တိုင်တုံနဲ့ချိန်မယ်နော်ဖွင့်မီခုနှစ်ခါ1 2 3 4 5 6ခုပြီးရင်ဒီနေရာမှာ တခါပြန်ချိန်မယ်တိုင်တုံနဲ့ချိန်မယ်เนาะဖွင့်မီ9ခါ1 2 3 4 5 6ခုပြီးရင်ဒီမှာတိုင်တုံနဲ့ချိန်เนาะဒီလိုပုံစံမျိုးတိုင်းပဲအဆုံးထိရအောင်ချိန်သွားမယ်เนาะပန်းဖွင့်ရဲ့အဆုံးထိရအောင်ချိန်သွားပါပြီးလို့ရှိရင်တခါပြန်ကြည့်ကြမယ်เนาะ ဒီမှာတော့ဆွဲတော့ဖွင့်မီ9ခါ9ခါနဲ့ဒီလိုမျိုးအဆုံးထိရအောင်ထိုးလာပြီလို့ရှိရင်ဒီဆုံးမှာနောက်ဆုံးမှာလည်းပုံမှန်အတိုင်းပဲဆွဲတော့ချိန်မယ်เนาะเนาะပြီးလို့ရှိရင်နောက်တစ်ဖက်ကိုပြန်လှည့်မယ်เนาะဖွင့်မီ9ခါ1 2 3 4 5 6ခုနှစ်เนาะဖွင့်မီ9ခါထိုးပြီးလို့ရှိရင်ပြန်လှည့်မယ်เนาะ ပြန်လှည့်ပြီးလို့ရှိရင်ဒီမှာတိုင်တုံနဲ့ပြန်ကုန်မယ်เนาะအစဖွင့်မီတွေထိုးထားတဲ့ပောက်ထဲမှာပဲပြီးလို့ရှိရင်ဖွင့်မီ9ခါ1 2 3 4 5 6ခုပြီးရင်ဒီမှာတိုင်တုံနဲ့ပြန်ကုန်မယ်1 2 3 4 5 6ခုဒီမှာတိုင်တုံနဲ့ပြန်ကုန်မယ်เนาะ 1 2 3 4 5 6ခုဒီမှာပြန်ကုန်မယ်ဒီလိုမျိုးပဲဖွင့်မီ9ခါထိုးထိုးပြီးတော့ဒီလိုမျိုးပဲပြန်ပြီးတော့ဒီပောက်လေးတွေဒီပောက်လေးတွေမှာပြန်ကုန်သွားမယ်เนาะအဆုံးထိရအောင်ပြီးလို့ရှိရင်တစ်ခါပြန်ကြည့်ကြမယ်เนาะ နောက်ဆုံးဒီနေရာမှာเนาะဒီနေရာမှာဆွေမျိုးတို့ဒီတိုင်းပဲပြန်ထိုးလာပြီးတော့နောက်ဆုံးဒီနေရာကိုရောက်ပြီဆိုရင်ဖွင့်မီ3ခါထိုးမယ်เนาะနောက်ဆုံးမှာဆိုရင်ဖွင့်မီ3ခါထိုးပြီးလို့ရှိရင်အမှ9ခါရင့်မယ်အမှ9ခါရင့်ပြီးတော့ဒီပောက်ထဲမှာပဲเนาะဒီမှာဒီပောက်ထဲမှာပဲ2ရင့်တင်တိုင်းတစ်တိုင်းထိုးလိုက်ပါเนาะနှစ်ခုထိုးနှစ်ခုထိုးပြီးတော့လေ2ရင့်တင်တိုင်းเนาะဒီမှာဒီလိုပုံစံလ
ပေါ့မီလေးတစ်ချက်ထိုးပြီးပြန်လှည့်ပြီးလို့ရှိရင်ဒီနေရာမှာဒါရှင်ဒီနေရာမှာတေချာကြည့်ပါနော်ချီကိုဒီလိုမျိုးရှိရှိလေးဆွဲတင်လိုက်ပါပြီးလို့ရှိရင်ချိန်လိုက်ပါချိန်ပြီးလို့ရှိရင်ဒီလိုမျိုးထည့်ပြီးတော့ချီကိုပြန်ချိန်မယ်เนาะဒီလိုမျိုးပေါ့မီတစ်ချက်ပြီးချီကိုရှိရှိလေးပြန်ဆွဲတင်မယ်ချီကိုချိန်လာမယ်ချိန်ပြီးဒီမှာ
ဒီပေါက်ထဲမှာတိုင်တိုးတခါပြန်ထိုးမယ်ချီချိတ်ပြီးတော့เนาะဒီလိုမျိုးပြီးရင်ဒီဖက်ပေါက်မှာတိုင်တိုးနဲ့ချိတ်မယ်ဒီမှာဒီလိုပုံစံလေးရမယ်เนาะဒီလိုမျိုးလေးပဲရမယ်เนาะနောက်တစ်ခုထိုးမယ်ပုံမှန်တိုင်းပဲရှိရှိလေးဆွဲယူမယ်เนาะရှိရှိလေးဆွဲယူပြီးတော့ချီကိုချိတ်လာမယ်ချိတ်ပြီးတော့ဒီမှာ3ပင်ရှိနေတာကိုလေ2ပင်เนาะ2ပင်ကအပ်ပေါ်မှာရှိရမယ်เนาะပြီးရင်ဒီလိုမျိုးဖွင့်ပြီးတစ်ချက်ထိုးမယ်ပြီးရင်ချီကိုရှိရှိလေးဆွဲတင်မယ်ချိတ်လာမယ်ပြီးရင်ဒီပေါက်ထဲကိုအပ်ထည့်ပြီးတော့ချီကိုချိတ်မယ်နှစ်ခုရှိနေတာကိုအကုန်လုံးထုံးမယ်เนาะဒီမှာဒီပုံစံလေးပြီးလို့ရှိရင်နောက်တစ်ပေါက်မှာတိုင်တူနဲ့သွားချိတ်မယ်เนาะသဘောပေါက်တယ်เนาะနောက်တစ်ခုထိုးပြအောင်မယ်เนาะချီကိုရှိရှိလေးဆွဲတင်မယ်เนาะချိတ်လာမယ်ပြီးရင်ဒီပေါက်ထဲကိုထည့်မယ်ပေါက်ထဲကိုထည့်တဲ့ချိန်မှာအပ်ပေါ်မှာနှစ်ခုရှိနေရမယ်ပြီးရင်ချိတ်ပြီးရင်ဒီမှာချီကိုချိတ်လာတယ်เนาะနှစ်ခုဖြစ်နေတော့ကိုအကုန်လုံးထိုးလိုက်တယ်เนาะဒီလိုပုံစံလေးရမယ်ပြီးရင်ချီပြီးရင်ဖွင့်ပြီးတစ်ချက်အလယ်မှာဖွင့်ပြီးတစ်ချက်ချရမယ်เนาะချီကိုရှိရှိလေးဆွဲတင်မယ်ချိတ်လာမယ်ပြီးရင်ဒီပေါက်ထဲမှာပဲတိုင်တူတတိုင်ထိုးမယ်เนาะပြီးရင်ဒီမှာနောက်တစ်ပေါက်မှာတိုင်တူနဲ့လာချိတ်မယ်เนาะပထမတော့ဒီလိုပုံစံပဲဖြစ်နေလိမ့်မယ်ဘာလို့လဲဆိုတော့နောက်တစ်ဆင့်ကိုထိုးမှသူကလှမှာလေနောက်တစ်ဆင့်ဆိုရင်သူ့ကိုပြန်ပြီးတော့အောက်ကိုဆွဲချမှာဆိုတော့လေနော်ဒီလိုမျိုးပြန်ဆွဲချမှာနော်အခုဆင့်ဆိုတော့ဒီလိုပုံလေးပဲဖြစ်နေလိမ့်မယ်နော်အခုဆုမြတ်ထိုးပြတဲ့ပုံနဲ့အပေါက်တိုင်းမှာထိုးပြီးတော့ဆုံးထိရအောင်ချိတ်သွားပါနော်ပြီးလို့ရှိရင်တခါပြန်ကြည့်ကြမယ်နော်โอเคနော်ဒီမှာဆုမြတ်တို့ပထမဆင့်ကိုနော်ဒီလိုပုံစံလေးနဲ့အဆုံးထိရအောင်ထိုးလာတယ်နော်ဒီလိုမျိုးနော်ဆုံးထိရအောင်ထိုးလာပြီးလို့ရှိရင်နောက်တစ်ဆင့်ကိုတဲမယ်နောက်တစ်ဆင့်ကိုတဲဖို့အတွက်နော်ဒီမှာပုံမှန်တိုင်းပဲအဆုံးထိရအောင်ထိုးလာတယ်နော်ပထမအလုံးကဆုမြတ်ထိုးပြတဲ့ပုံစံအတိုင်းပဲအဲ့လိုမျိုးလေးထိုးပြီးတော့ဆုံးထိရောက်သွားပြီဆိုရင်ဒီနေရာမှာဒီလိုမျိုးဖြစ်နေပြီဆိုရင်ပေါ့နော်တစ်ခုကိုအရင်လုပ်လိုက်မယ်နော်ဒီလိုပုံစံအတိုင်းပဲနော်ပြီးမှပြန်လှည့်မယ်ဒီမှာဒီဘက်ကိုတစ်ခါပြန်သွားမယ်နော်ဒီလိုမျိုးတစ်ခုတည်းပဲထိုးတယ်เนาะနှစ်ခုမဟုတ်ဘူးတစ်ဆင့်ပဲထိုးတယ်เนาะပြီးလို့ရှိရင်ဆွေမျိုးတို့ကဒီမှာဒီနေရာလေးမှာဒီအလယ်ကဖုအထုံးလေးမှာပေါ့เนาะအလယ်ကအထုံးလေးမှာတိုင်တူနဲ့ချိတ်လိုက်မယ်ပထမတစ်ခုကိုဒီလိုမျိုးပြီးရင်ပုံမှန်တိုင်းပဲဆက်ထိုးမယ်ဖွင့်ပြီးတစ်ချက်เนาะအစကထိုးတယ်လို့မျိုးပုံမှန်တိုင်းပဲထိုးပြီးလို့ရှိရင်ဒီမှာအလယ်ကအထုံးလေးတွေဆွေမျိုးတို့ဖွင့်ပြီးတစ်ခါချားချားထားတဲ့နေရာလေးတွေပေါ့နော်အဲ့ဒီဖွင့်ပြီးတစ်ခါချားချားထားတဲ့အထိတ်လေးတွေမှာပေါက်လေးတွေထဲကိုထက်ထည့်ပြီးတော့တိုင်တူနဲ့ပြန်ချိန်မယ်နော်ပြန်လုပ်မယ်ဖွင့်ပြီးတစ်ချက်ချားမယ်ပြီးရင်နောက်ထပ်ဒီမှာအဖုလေးနော်ဒီဖွင့်ပြီးတစ်ချက်ချထားတဲ့အဖုလေးကိုပဲတိုင်တူနဲ့ချိတ်မယ်เนาะဒီမှာဖွင့်ပြီးတစ်ချက်ထိုးတဲ့နေရာမှာပဲပြန်ပြန်ချိတ်သွားတယ်เนาะဒီလိုပုံစံလေးဒီလိုပုံစံလေးနဲ့တစ်ခါဟိုဘက်အစွန်ထိရောက်အောင်တစ်ခါပြန်ထိုးသွားမယ်เนาะပြီးလို့ရှိရင်ပြန်ကြည့်ကြမယ်เนาะ။ဒီတော့ဆွေမျိုးတို့ဒီတန်းမှာလည်းဒီလိုပုံစံနဲ့အဆုံးထိရအောင်ထိုးလာပြီးသွားလို့ရှိရင်ပြီးခဲ့တဲ့အတန်းတော့အလိုမျိုးပဲဒီနောက်ဆုံးနေရာကိုရောက်ပြီးဆိုရင်တစ်ခါတစ်ခုလုံးလိုက်မယ်เนาะဒီလိုမျိုးကြိုးရှိရှိဆွဲပြီးတော့ချိတ်လာမယ်ပြီးရင်ဒီလိုမျိုးတစ်ခုလုံးပြီးလို့ရှိရင်ပြန်လှည့်မယ်เนาะ။ဟိုဘက်ကိုပြန်လှည့်မယ်ဆွေမျိုးတို့ပြန်လှည့်ပြီးလို့ရှိရင်ဒီမှာပထမဆုံးဒီအဖုလေးမှာเนาะဖွင့်ပြီးတစ်ချက်ထိုးထားတဲ့ဖုလေးမှာတခါအရင်ချိတ်လိုက်မယ်เนาะ
ตะขาเฉยไล่มั้ยเนาะดีโลปုံสันนี้ปี้ยินดีเนี่ยมาจุ๊ชิชิซွဲပြီးတော့တခုထပ်လုပ်မယ်ပုံမှန်အတိုင်းပဲပြီးရင်ဖို့မီတစ်ချက်เนาะပြီးရင်จุ๊ชิชิซွဲမယ်ซွဲပြီးတော့အမ်းမာရင်မယ်ပောက်ထဲကိုထည့်မယ်เนาะဒီအဖုလောက်ထားတဲ့ပောက်ကိုပဲယူမယ်เนาะဖို့မီဖို့မီရဲ့ပောက်ထဲမှာမထည့်ဘူးဖို့မီပောက်ထဲမှာထည့်တာလေးပြဲသွားလို့အလုံးလေးရလေဒီလိုမျိုးတခါ ตองขาเลขางาขาชอกขาชอกขาตองมะโหขนิขายูมั้ยเนาะดีโลမျိုးขนิขายัดตัวไปဆိုရင်အကုန်လုံးထုတ်မယ်เนาะခနိခါရသွားပြီဆိုရင်အကုန်လုံးထုတ်မယ်เนาะခနိခါရသွားပြီဆိုရင်ဒီလိုမျိုးအကုန်လုံးထုတ်မယ်ပြီးရင်ဖွင့်မီလေးတစ်ချက်အရင်ထိုးလိုက်ပါเนาะ ပြီးမှ1 2 3 4ခါ4ခါထိုးပြီးရင်အစားအစာစုများတို့ထိုးတဲ့ပောက်ထဲမှာပဲရှက်ကော်လေးနဲ့ချိန်မယ်เนาะဒီလိုမျိုးအလုံးလေးရမယ်ဒါဆိုပြီးရင်ကြိုးရှိရှိလေးထပ်ဆွဲပါအဖုလေးလုပ်မယ်ပုံမှန်ထိုးနေတဲ့အတိုင်းเนาะပြီးရင်ဒီမှာနောက်ထပ်ဒီနေရာမှာเนาะဒီဖွင့်ပြီးတစ်ချက်ထိုးထားတဲ့အဖုလေးမှာလာချိန်မယ် เนาะဒီလိုပုံစံလေးရမယ်เนาะဒီမှာပြီးလို့ရှိရင်ဆွေမြတ်တို့ဒီမှာနောက်တလုံးထပ်လုပ်မယ်ကြိုးကိုရှိရှိဆွဲပါချိန်ဖုလေးလုပ်ပါเนาะပုံမှန်အတိုင်းပဲဖုလေးလုပ်ပါဖွင့်ပြီးတစ်ချက်ထိုးမယ်ပြီးရင်ကြိုးရှိရှိလေးဆွဲပြီးတော့ဒီအဖုလေးလုပ်ထားတဲ့ပောက်ထဲမှာခနစ်ခါထိုးမယ်เนาะခနစ်ခါကိုအတိုင်းရှိလေးတွေခနစ်ခါကိုအဲ့ထဲမှာတင်ထားမယ်เนาะ3 4 5 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 ဒီလိုမျိုးအဖုလေးပုံမှန်လုပ်မယ်ပြီးလို့ရှိရင်နောက်ထပ်ဒီမှာဖွင့်မီထိုးအောက်ကတန်းမှာဖွင့်မီလေးတစ်ချက်လှုပ်ထားတဲ့အပေါက်မှာတိုင်တူလေးနဲ့ခြေလိုက်မယ်เนาะဒီလိုမျိုးအလုံးလေးတွေလုပ်မယ်เนาะပြီးရင်နောက်တလုံးထိုးပြအောင်မယ်เนาะကြိုးရှိရှိလေးဆွဲမယ်အဖုလေးလုပ်မယ်ဖွင့်မီတစ်ချက်ပြီးရင်ကြိုးရှိရှိလေးဆွဲပြီးတော့ဒီအဖုလေးလှုပ်ထားတဲ့ပောက်ထဲမှာ အထမှာတင်ထားပြီးတော့တိုင်ရှိခုနှစ်တိုင်ထိုးမယ်เนาะ၄၅၆ခုနှစ်ခါเนาะပြီးရင်ထုံမယ်ထုံမယ်ဖွင့်မီခုနှစ်၄က၁၂၃၄ပြီးရင်ဒီပောက်ထဲမှာပဲရှက်ကော်လေးနဲ့ချိန်မယ်ပြီးရင်ကြိုးရှိရှိလေးဆွဲမယ် အဖုလေးလုံးမယ်ပြီးရင်ဒီမှာတိုင်တိုးနဲ့လာချိန်မယ်เนาะဒီလိုမျိုးအလုံးလေးတွေဒီလိုမျိုးအလုံးလေးတွေကိုဟိုဘက်အဆုံးထိရောက်အောင်ထိုးသွားပါเนาะပြီးရင်တစ်ခါပြန်ကြည့်ကြမယ်เนาะโอเคเนาะဆွေမျိုးတို့ဒီလိုမျိုးအလုံးလုံးလေးတွေထိုးပြီးအဆုံးထိရောက်သွားပြီဆိုရင်ပေါ့เนาะဒီလိုမျိုးအမီလေးပြီးပြီပေါ့เนาะဒီပုံစံလေးရပါမယ်เนาะဒီပုံစံလေးเนาะ โอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါမယ်เนาะအားလုံးစီပြေကြပါစေရှင်